ါခင်ဗျာအပတ်စဉ်တင်ဆက်နေတဲ့ Editorial Talk Editor စကားဝိုင်းကိုတင်ဆက်လိုက်ပါတယ်ဒီတစ်ပတ်ကျွန်တော်တို့ဆွေးနွေးမယ့်အကြောင်းအရာကတော့ဇူလိုင်လ29ရက်နေ့ကဒီချုပ်ပေါ့နော်မြို့သားဒီမိုကရေစီအဖွဲ့ချုပ်ဦးဆောင်တဲ့အစိုးရဟာနိုင်ငံစီးပွားရေးမူဝါဒ12ချက်ကိုထုတ်ပြန်ခဲ့ပါတယ်အဲ့ဒီ12ချက်ကိုထုတ်ပြန်တဲ့အခါမှာဒေါ်စန်းစုကြည်ကတော့ဒီတယံဇာတာစွမ်းအင်အခြေခံအဆောက်အအုံနဲ့နိုင်ငံသားယင်းနှိမ့်နှံမှုလုပ်ငန်းတွေဟာအရေးကြီးတဲ့အတွက်တည်သက်မှုချမယ်ဆိုပြီးတော့ပြောဆိုခဲ့ပါတယ်တခြားကျွန်တော်တို့ပုံမှန်ပြီးမှလုပ်ငန်းရှင်တွေယင်းနှိမ့်နှံမဲ့သူတွေစီးပွားရေးပညာရှင်တွေတော့အခုထုတ်ပြန်ခဲ့တဲ့စီးပွားရေးမူဝါဒ12ချက်ဟာရေဘူးရဆန်လွန်းတဲ့တချို့တိတိကျကျဘယ်ဟာကိုဦးစားပေးဆိုတာမပေါ ဘူးလို့ဝေဖန်မှုတွေလည်းရှိပါတယ်အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်တို့ဆွေးနွေးမှာဖြစ်ပါတယ်အဲ့တော့မှယမင်းကိုကျွန်တော်ပထမဆုံးမေးချင်ပါတယ်အခုအစ်စ်ထွက်လာတဲ့ဒီစီးပွားရေးမူဝါဒတွေဟာကျွန်တော်တို့ဘာတွေမျှော်လင့်လို့ရတယ်ဘာတွေလိုနေသေးတယ်ဘာတွေလုပ်ဖို့လိုတယ်အဲ့ဒါလေးပထမဆုံးစဆွေးနွေးပေးပါခင်ဗျာအာဒီမူဝါဒထွက်လာတဲ့အချိန်မှာပဲပေါ့နော်ဝေဖန်တာတွေထွက်ပေါ်လာတယ်ပေါ့အဲစစုံကပြောတယ်လို့ပေါ့ဒါကတိတ်ပြီးတော့ general sense နေတယ်ပေါ့နော်ဘာဒီမူဝါဒနဲ့ပတ်သက်ပြီးအစိုးရဘက်ကဘယ်ခဏမှတော့ဘယ်လိုလှုပ်သွားမယ်ဆိုတာမပါဘူးပေါ့နောက်တစ်ခုကတော့ဘာလဲဆိုတော့ဟိုတိုင်းပြည်တပြည်ရဲ့ economic development အတွက်စီးပွားရေးဖွံ့ဖြိုးတိုးတက်မှုအတွက်အဓိကအရေးကြီးဆုံးကတော့ယင်းနှိမ့်နှံမှုပဲဒီယင်းနှိမ့်နှံမှုနဲ့ပတ်သက်တဲ့မူဝါဒတွေတို့ကစောင့်မျှော်နေတာဒါကိုစောင့်မျှော်တယ်ဒီမူဝါဒရဲ့အနေအထားကဘယ်ခဏတွေဦးစားပြီးဖိတ်ခေါ်ထားတာလဲတယံဇာတာကိုဖိတ်ခေါ်ထားတာလားစွမ်းအင်ကိုဖိတ်ခေါ်ထားတာလားအင်ရအစအုံကိုဖိတ်ခေါ်ထားတာလားစစ်မှုကဏ္ဍအတွက်ကိုဦးစားပေးပြီးတော့ဖိတ်ခေါ်တာလားအဲ့ဒီအစိုးရရဲ့မူဝါဒကိုကြည့်ပြီးကမှသူတို့ကဘယ်ကဏ္ဍမှာယင်းနှိမ့်နှံသင့်တယ်လဲဆိုတာကိုဆုံးဖြတ်ပြီးကမှသူတို့ကတိုင်းပြည်ရဲ့ဝင်လာမှာဖြစ်တယ်ဒါကြောင့်မလို့ယင်းနှိမ့်နှံမှုကအရန်အရေးကြီးတယ်ပေါ့နော်ဒါပေမဲ့လောလောဆယ်မှာဒီ economics policy ထဲမှာယင်းနှိမ့်နှံမှုနဲ့ပတ်သက်တာမပါသေးဘူးနောက်ထပ်ပါမယ်ဆိုတဲ့အခါကျတော့ယင်းနှိမ့်နှံမှုမှာတော့နည်းနည်းဒီ policy ဘိုင်းမှာတော့နည်းနည်းအားနည်းနေတဲ့အပိုင်းတော့ရှိတာပေါ့နော်သူတို့ expectation ကိုမိမဖြစ်ဘူးပေါ့အဲ့လိုပုံစံမျိုးဟုတ်ကဲ့ခင်ဗျာကျွန်တော်ဒီမှာမင်းကတော့တကယ်တမ်းသူတွေကဘယ်နေရာမှာဘယ်လုပ်ငန်းကိုဘယ်လိုလုပ်ခွင့်ရှိမလဲဆိုတော့တိကျတဲ့ချက်လက်တွေမပါလာသေးဘူးလို့ပြောပါတယ်ဒေါက်တာရမျိုးသိန်းနေနဲ့ဟောဒီကနေ့ပတ်သက်လို့ဘယ်လိုများသုံးသက်လို့ပါလဲမသိပါဘူးခင်ဗျကျွန်တော်အမြင်ကတော့ဒီနိုင်ငံတော်ရဲ့စီးပွားရေးမူဝါဒကိုထုတ်ပြန်တာဟာနော်အစိုးရအသစ်အနေနဲ့တော်လေးကိုနောက်ကျတယ်လို့ကျွန်တော်ကမြင်တယ်အဲဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဗိုလ်ချုပ်ဆန်းပြောတဲ့စကားနဲ့ပြောရင်ကျွန်တော်တို့ကသူများတလန့်လန့်ရင်ကိုက၄၅၀လန်းလှမ်းနိုင်မှတော်မဲ့အခြေအနေမျိုးမှာဟာလာနိုင်ငံတော်ရဲ့စီးပွားရေးမူဝါဒဆိုတာကိုဟာလာဂျပန်တရားပြည်ကံကြီးကြတော့မှထုတ်နိုင်တယ်ဆိုတော့အင်မတန်မှဒါရုပ်ဆိုးတယ်လို့ကျွန်တော်ကတော့မြင်တယ်။အဲနောက်တစ်ချက်ကျွန်တော်ပြောချင်တာကဒီမူဝါဒမှာ तू ကဘာလဲဆိုတော့အမျိုးသားပြန်လဲတင့်မြတ်ရေးကိုအထောက်အကူရရှိနိုင်မဲ့မူဝါဒမျိုးဖြစ်ဖို့ဥတည်တယ်လို့ပြောတယ်။အဲ့တော့ကျွန်တော်တို့ကအမျိုးသားပြန်လဲတင့်မြတ်ရေးလို့စဉ်းစားလို့ရှိရင်ကျွန်တော်တို့ကလူတစုနဲ့တင့်မြတ်ရေးကိုပြောမှာလား။ဟာလားအဖွဲ့အစည်းတစ်ခုနဲ့တင့်မြတ်ရေးကိုပြောမှာလား။ဒါမှမဟုတ်ခရိုနီတွေနဲ့တင့်မြတ်ရေးကိုပြောမှာလား။ဒါမှမဟုတ်ကျွန်တော်တို့တိုင်းရင်းသားပြည်သူလူထုတစ်ရက်လုံးနဲ့တင်မြတ်ရေးကိုပြောမှလားဆိုတော့ရှင်းရှင်းလင်းလင်းဖော်ပြဖို့လိုအပ်တယ်လို့မြင်တယ်။အဲနောက်တစ်ချက်ကျွန်တော်ပြောချင်တာကဒေါ်ဆန်းစုကြည်ကိုယ်တိုင်ကလည်းပြောတယ်နော်။ဒီမူဝါဒဟာဟာလားအလုတ်ကန်ရရှိရေးနော်အလုတ်ကန်အခွင့်အလမ်းတွေပို့ပြီးရလာဖို့အတွက်နော်ရည်ရွယ်ပြီးတော့ရေးဆွဲတဲ့မူဝါဒလို့ပြောတယ်။ဒါပေမဲ့ကျွန်တော်တို့ကအလုတ်ကန်အခွင့်အလမ်းရရှိဖို့ဆိုတာဟာလားနိုင်ငံတကာမှာလည်းအစိုးရတွေကအာဏာရလာတဲ့အချိန်မှာပြောတာပဲ။ဟာကျွန်တော်တို့တိုင်းပြည်မှာလည်းဟာအရင်အစိုးရတွေကအလုတ်ကန်အခွင့်အလမ်းတွေရဖို့ဆိုပြီးပြောတာပဲ။ဒါပေမဲ့အရေးကြီးတာကဘာလဲဆိုတော့တကယ်အလုတ်ကန်အခွင့်အလမ်းတွေကိုဖန်တီးပေးနိုင်မှုလို့တယ်။အဲကျွန်တော်တို့တိုင်းပြည်မှာဖြစ်နေတဲ့ပြဿနာကကျွန်တော်တို့တိုင်းပြည်ကလူငယ်တွေဟာဟလာနိုင်ငံသားမှာအလုတ်သွားလုပ်တယ်ဆိုတာဒီတိုင်းပြည်ထဲမှာတလောက်ကို2သိန်းလောက်မရနိုင်တဲ့အတွက်ကြောင့်မလို့နိုင်ငံသားမှာထွက်ပြီးတော့အလုတ်သွားလုပ်နေတာ။အဲ့တော့အဲ့ဒီလူငယ်တွေအတွက်အလုတ်ကန်တွေကိုဖန်တီးပေးဖို့ကျွန်တော်အမြင်ကတော့စနစ်တကျစဉ်းစားပြီးတော့အမြန်ဆုံးဖော်ဆောင်နိုင်မှုလိုအပ်တယ်လို့ကျွန်တော်ကတော့သုံးသပ်ပါ။ဟုတ်ကဲ့ခင်ဗျာဒေါက်တာရမျိုးသိန်းကတော့တချို့ CY policy ကနိုင်ငံရေးတိမ်နွယ်တဲ့မျိုးသားရင်ကြစိနဲ့ချိန်ဆတာတဲ့ကျွန်တော်တို့ဒီဟာနဲ့ပတ်သက်လို့ CY ပညာရှင်ရှောင်းတန်နာကတော့ပြောပြပါတယ်။သူကဘာပြောထားလဲဆိုတော့ဟို stability ပေါ့တိုင်းပြည်ရဲ့တည်ငြိမ်မှုကိုကြည့်ပြီးတော့လူတွေက CY လောက်တဲ့ဆိုတဲ့ဟာဆက်ဆက်မှုတစ်ခုတော့ပြောပါတယ်။ဆိုတော့ပြောတဲ့အရေးကြီးတဲ့အလောက်ခံရရှိရေးအဲ့လိုပဲကျွန်တော်တို့ဘန္နာရေးပေါ့နော်။ဗမာပြည်ရဲ့ဘန္နာရေးနဲ့ပတ်သက်လို့ကျွန်တော်တို့ရွေးကောက်ပွဲကြေညာစာထဲမှာလွတ်လပ်စွာလောက်ကန်ခွင့်ပြုမယ်။ပြီးတော့မှကျွန်တော်တို့ဘန်ဒိုးနှုံးလို့ဒီဘန္နာရေးနဲ့ပတ်သက်လို့အခုထွက်လာတဲ့အစ်စ်ထွက်လာတဲ့စီဝိုင်းမူဝါဒလည်းတိတိကျကျပြန်နှံ့မှုမရှိဘူးလို့ဝေဖန်မှုတွေလည်းရှိပါတယ်အဲ့ဒါနဲ့ပတ်သက်လို့ဘုမာပြည်ရဲ့ဗဟိုဘဏ်နဲ့ပတ်သက်တဲ့နော်ဒီ General Monetary Policy ပေါ့ငွေကြေးဆိုင်ရာ Policy ရောဘယ်လိုတွေရှိသင့်တယ်ဘယ်လိုမျိုးတိတိကျကျပြောသင့်တယ်အဲ့ဒါလေးလည်းနည်းနည်းဖြည့်ဆွတ်ပြီးတော့ဆွေးနွေးပြပါဦးနှစ်ပိုင်းရှိတာပေါ့နော်တစ်ခုကတော့ဘဏ္ဍာရေး Policy ပေါ့နော်နောက်တစ်ခုကတော့ငွေကြေးပေါ့နော် Monetary Policy ရှိမှာဗဟိုဘဏ်ကကင်တွယ်တာတော့ဒီ Monetary Policy ကိုကင်တွယ်တာပေါ့လေအဲ့မှာပြဿနာရှိတာကစောစောတုန်းကဒီဗဟိုဘဏ်ကနေပြီးတော့ဟိုတော်တော်များပဲပြောကြပါတယ်ဒီဟိုဘဏ်ဒိုးနှုံးနေမြင့်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဗဟိုဘဏ်ကသတ်မှတ်ထားတဲ့စနစ်ရာခိုင်နှုန်းဆိုတာမြင့်တယ်တစ်ဖက်က
ပြန်ကြည့်လိုက်တဲ့အခါကျတော့ကျမတို့ inflation rate ကအရန်တက်နေတယ်။ ဆိုတော့မနှစ် 3 ကဆိုလို့ချင်း inflation rate ကဘယ်လောက်တက်သွားလဲဆို August လ လောက်မှာ 7000 ခန့်နှုန်းလောက်တက်တယ်။ ဒါဒဘယ်တစ်ချက်ဖြစ်သွားပြီပေါ့နော်။ ဒါဆိုလို့ရှိလို့ရှင်အခုဒီနှစ်ထဲမှာကျတော့ပြီးခဲ့တဲ့ ADB ကနေပြီးတော့ထုတ်ပြန်ကြေညာသွားတဲ့ဟုတ်စားမှာတော့ 900 ခန့်နှုန်းကျော်ကျော်လောက်ပဲပြောတယ်။ဒါပေမဲ့အပြင်မှာတကယ်ဝေဖန်တာဒါလောက်မကဘူးလို့ပြောတယ် အဲ့တော့ဘာဖြစ်လို့ဥမာစဉ်းစားကြည့်ဥမာဈေးသွားမယ်ဆိုလို့ချင်းငါးနှစ်တာကာလမှာသူတို့အုပ်ချုပ်သွားတဲ့အချိန်ခါမှာဆိုတော့ကုန်သွယ်မှုလုံငွေရဇက်တက်ပြတယ်။အော်နိုင်ငံခြားကနေပြီးတော့ကုန်တွေကိုကပို့နိုင်တာဆန်နဲ့ဘဲလောက်ပဲရှိတယ်ရေထွက်ပစ္စည်းဆိုတာလည်းကြာနေပြီ။ဟိုကနေပြီးတော့ပြန်ပြီးတော့တင်သွင်းလာတယ်။သွင်းကုန်တွေအရန်များတဲ့ခါကျတော့စုစုပေါင်း 12 ဘီလီယံ ရှိနေတယ်။ဒါကကုန်သွယ်မှုလုံငွေပဲရှိတယ်။နောက်တစ်ခုကဘတ်ဂျက်လုံငွေရှိတယ်။အစိုးရအသုံးစရိတ်တွေအရန်မြင့်တက်တယ်။ဒီစာအုပ်ရေးလုတ်တယ်လို့ပြောတယ်။အဲ့တော့အဲ့ဒါဘယ်လောက်ရှိလဲဆိုတော့ကျပ်ဘီလီယံ ဟုတ်ကဲ့ကမ္ဘာဒါတော့ငွေကြေးကဏ္ဍတစ်ခုကနောက်တစ်ခုကဒါတော်တော်ရံမြင့်သိပြောသွားတယ်လို့ပဲလူငယ်တွေဘလို့အလုပ်ကိုရအောင်လုပ်မလဲအဲ့လိုပဲကျွန်တော်တို့အရင်ဥသိမ်းစဉ်ဆိုးရလက်တက်ကစီးရဲမှုကိုတော့ဘယ်နှစ်နှစ်တွေမှာဘယ်လောက်ရခဲ့အောင်ရှင်းချမယ်အဲ့လိုမျိုးတည်တည်ကြကြမပါလာဘူးပေါ့နောက်တစ်ခုကလည်းဘယ်ကဏ္ဍတို့ဦးစားပေးပြီးတော့လုပ်မယ်ဘယ်ဟာတို့အထူးဦးစား
င်းဘယ်လိုမျိုးဦးစားပေးဖော်ပြတင်လဲဆိုတာကိုဖြည့်ဆွဲဆွေးနွေးပေးပါဦးခင်ဗျာအဲကျွန်တော်မြင်ရတော့ခုနဆွေးနွေးသွားတဲ့ထဲမှာကျွန်တော်နားမလည်တာကအခုလက်ရှိအစိုးရသစ်ဟလာပေါ်လာပြီးတော့ရက်တရာရှိပြီအဲ့ဒီအချိန်အထိဘာဖြစ်လို့ဘိုးဘန်ရဲ့ဥက္ကဋ္ဌဦးအစ်စ်မခန့်နိုင်တာလဲအဲ့တော့ဘိုးဘန်ကကျွန်တော်တို့ခုနပြောတဲ့ဒီငွေကြီးမူဝါဒကိုဖော်ဆောင်တဲ့နေရာမှာအရင်အရေးကြီးတဲ့ခါကြတော့ကျွန်တော်တို့ကအခုအချိန်ဒီဘိုးဘန်ကအရင်အစိုးရလက်ထက်ကလူတွေနဲ့ပဲဟလာဆက်ပြီးတော့အလုံးလုံးနေတယ်ဆိုတဲ့အခါကြတော့ဒါလည်းအင်မတန်မှကျွန်တော်မြင်အပြင်အယုတ်ဆိုးတယ်လို့ကျွန်တော်ကမြင်တယ်အဲ့တော့နိုင်ငံတကာအမြင်မှာကြတော့ဒါပြောစရာဖြစ်တယ်ဘာဖြစ်လို့လဲအဲဒီလက်ရှိအစိုးရမှာလူမရှိလို့လားဆိုတော့မေးစရာမေးခွန်းနေဖြစ်လာအဲ့တော့တစ်ဖက်ကကျွန်တော်ပြန်ကြည့်တဲ့အခါကျတော့ဘာသွားတွေ့လဲဆိုတော့ကျွန်တော်တို့တိုင်းပြည်မှာဟလာ1962ခုနှစ်နောက်ပိုင်းကနေအခုအချိန်ကိုကိုကိုပြန်ကြည့်တဲ့အခါမှာကျွန်တော်တို့ကအရှိတောင်အရှာမှာအစင်းရဲဆုံးနိုင်ငံဘောကိုရောက်နေအဲ့ဒီလိုဖြစ်ရတဲ့အကြောင်းရင်းဟာကျွန်တော်မြင်အပြင်တော့စီမံခန့်ခွဲမှုညံ့ဖျင်းတာဟလာမူဝါဒပိုင်းမှာအားနည်းချက်တွေရှိတာနောက်ပြီးတော့အဂရိလိုက်စားမှုတွေအရန်ကိုမြင့်မာတာနောက်ပြီးတော့စင်ယာမေးတပွဲမွေးတဲ့စနစ်ကအရန်ကိုကြီးထွားတာနောက်ပြီးတော့ဒီခရိုနီစနစ်ဟာအရန်ကိုအားကောင်းတာဒီအချက်တွေကိုသွားတွေ့ရတယ်အဲ့ဒီအခါကျတော့ကျွန်တော်အမြင်အဖြစ်လက်ရှိကျွန်တော်တို့နိုင်ငံရဲ့စီးပွားရေးကိုပြန်ပြီးခေါင်းထောင်နိုင်အောင်လုပ်မယ်ဆိုရင်ကျွန်တော်တို့ကလက်ရှိရှိနေတဲ့အခြေအနေကနေပြန်ပြီးစဉ်းစားနိုင်မှုလိုအပ်တယ်လို့မြင်တယ်ဥပမာခရိုနီစနစ်ကိုကျွန်တော်တို့ဘယ်လိုထိန်းချောင်းမလဲဟလာစင်ယာတပွဲမွေးတဲ့စနစ်ကိုဘယ်လိုဖြတ်မလဲဟလာအဂရိလိုက်စားမှုကိုဘယ်လိုတိုက်ဖြတ်မလဲအဲ့လက်ရှိအခြေအနေမှာကြည့်မယ်ဆိုရင်အဂရိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ဆိုတာဖွဲ့အောင်မဖွဲ့နိုင်သေးဘူးအဲ့တော့ဒီလိုအခြေအနေတွေအောက်မှာကျွန်တော်တို့ကစီးပွားရေးကိုဟလာအတင်းဇွတ်တိုးပြီးလုပ်မယ်ဆိုရင်ဟလာဒီစီးပွားရေးကအဂရိလိုက်စားမှုတိုက်ဖြတ်ရေးကိုပို့ပြီးတော့အားပေးတဲ့ဟလာခရိုနီစနစ်ကိုပို့ပြီးတော့အားပေးတဲ့စီးပွားရေးစနစ်ပုံစံမျိုးဖြစ်သွားမယ်ဆိုရင်ကျွန်တော်တို့ပြည်သူလူထုကပို့ပြီးတော့ဆင်းရဲသွားနိုင်တယ်ပို့ပြီးတော့ကြက်တဲသွားနိုင်တယ်ပို့ပြီးတော့ဒုက္ခတွေပင်လယ်ဝေသွားနိုင်တယ်လို့ကျွန်တော်ကတော့မြင်ပါတယ်ဟုတ်ကဲ့ခင်ဗျာဒါဒေါက်တာရေမျိုးတန်းကတော့ကျွန်တော်တို့အရင်ဖြစ်ခဲ့တဲ့ chronic capitalist ပေါ့ဗျာကျွန်တော်တို့ chronic ပေါ့အခြေခံတဲ့အရင်ချင်းစီးပွားရေးစနစ်ကလည်းဘလို့ကူးပြောင်းတဲ့စနစ်တစ်ခုလုံးမလဲပေါ့90%ရောနှစ်ပုတ်တစ်စင်ရောအကုန်လုံးပါတယ်ဟုတ်ကဲ့ခင်ဗျာကျွန်တော်တို့ဒါနီးစပ်ရစားတော့ခေါ်တဲ့ကိစ္စနောက် patron clients ပေါ့ဗျာဒီပုဂ္ဂိုလ်ခင်မတရားမင်းနဲ့အဲ့လိုတွေနဲ့ပဲစီးပွားရေးလုပ်ငန်းလဲပတ်ခဲ့တာပေါ့နော်အစိုးရတက်လက်ထက်မှာလူအများအဲ့ဒါတွေကိုပြောင်းလဲဖို့မျှော်လင့်နေအဲ့တော့တကယ်စီးပွားရေးအဆောက်အအုံမှာလဲပတ်နေတာကတော့
ဒီအသေးစားလုပ်ငန်းတွေအလက်စားလုပ်ငန်းတွေအဆက်မီပေါ့ပဲ No, these are less as you are. Tying that in Chile, when you're below low bidding, and I live there, she's a video about Jamai. These are less a long honey, when you're to deposit in a pine sheet of volley. The daga, digana, the kele, a late habit, low something at a pine ball, less on my jam, see why when you do the doris or a dee, these are less a long honey, when you do the dorabe. Tomorrow, Nina, my Indian Nangalo, Megan, and Shapey also saying long honey, Malone 90, wins our mood, technology by my yan. Tomorrow, Malone 90, the comma, these are less a long honey, when you would, which will be a man. I say my ballo less on the metaca nipinia lure. Damn it, bigger as well, let him have a jains a car winning arrow sheet at. จำมันอภัยอ่ะนี่พี่รอนี่ปัญญาล้วนนำมัดน่ะก็อะเย็นนี่หลุดอ๋อนี่ปัญญาจีนซะก็บลาวต้ายด่าทีตัวก็ลุบไปไหนเลยสรเราไม่ติดได้อูไอ้หลุไปอะเย็นนี่ใบมาจ่าได้คาจ่าดอดีอะเตยะวนสะยิงกอกอยู่ท่าดาบ่เนาะบลาวฉิแล้วบ่โก้แซยากายหนองจอหลุรอติอ่ะได้ดาแม้บะนักคู่ฉิแล้วบ่ติติจ่าๆตะชั่วก็เลยไอ้อะใบมาหมับป่มไม่ตินมุหลุบอกเลยตัวหมับป่มตินมาติอ่ะดาบ่ตัวซู้ยิงนี่ดาก็หมับป่มตินไล่หลุฉิหลุฉิซู้ยาม
တွေပေါ့နော်တိတိကျကျလုပ်ဖို့တော့လိုတယ်ဘာလို့ဆိုတိုင်းပြည်မှာပတ်စံရိုက်ထုတ်ပြီးတော့ဒါကိုအကောင့်ထဲပို့ရတော့မဖြစ်နိုင်ဘူးအဲ့တော့အခုအချိန်မှာ development loans တွေယူနေတာတွေရှိတယ်ဒါပေမဲ့ဒီ development loans တွေကလည်းဘာအရှင်းနေကိုကြည့်ပြီးတော့ပေးတာပြီးခဲ့တဲ့လတုန်းက ADB ကပေးတယ်150နဲ့350ကြားမှာပေးမယ်ဆိုတော့ဒါက conditional တွေအရှင်းနေကောင်းလို့ချင်းတစ်နှစ်ချင်းပေးသွားမယ် loans တွေပေါ့အဲ့တော့ auditing အရှင်းကိုရရင်တော့ဒီအချိန်မှာယူသင့်တယ်အဲ့ဒါနဲ့အသေးစားလက်စားလုပ်ငန်းတွေဖွံ့ဖြိုးတိုးတက်အောင်အတွက်ကြားကန်ပေးသင့်တယ်အဲ့လိုပဲမြင်တာပေါ့လေဟုတ်ကဲ့ခင်ဗျအခုဒါဆရာမတော့ SME ကိစ္စကိုဒီလေးပြောသလိုဆိုတော့ဒေါက်တာရေမျိုးသိန်းပြောတာကျွန်တော်လည်းပြန်ဆက်ပါဦးမယ်လောလောဆယ်ဦးထင့်ကျော်ကတော့ကျွန်တော်တို့ဂျွန်လာမှာ12ဦးပါတဲ့ဒီဟို National Economic Coordination Committee ဆိုတဲ့တခုကိုဦးမျိုးမျိုးဝင်ဦးဆောင်ဖွဲ့ပေးတာတခုပဲရှိတာပေါ့တချို့ဝေဖန်သုံးသပ်မှုတွေက institution ထိုင်ငံပေါ်မှာမရှိဘူးလောလောဆယ်စီးပွားရေးနဲ့ပတ်သက်ရင်ဘယ်သူ့အခြေခံမှာမသိဘူးအစွမ်းအလိုမျိုးဟိုတကယ်တိတ်ပြီးတော့ centralize များတယ်အရင်တော့ကတော့ရုပ်ကပွဲတင်ညာစာတန်းတွေမှာ decentralize လုပ်မယ်တကယ်လက်တွေအကောင့်ထဲမှာပေါ်သေးဘောနော်လက်ရှိစီးပွားရေးမူဝါဒကို commission တစ်ခုပဲရှိသေးတယ်ကျန်တော့ဝင်ကြီးဌာနနှစ်ခုလောက်ရှိတယ်အဲ့ဒါနဲ့ပတ်သက်လို့ကတကယ်တမ်းဒီလိုဟိုနည်းနဲ့ကဏ္ဍတွေ institutionalize ပေါ်ပြတကယ်တမ်းကျွန်တော်တို့ institution တစ်ခုခိုင်မာတဲ့ဟာတွေဖြစ်လာအောင်ဘာတွေဆက်လုပ်ဖို့လိုလဲအဲ့ဒါနဲ့ပတ်သက်တာဖြည့်ဆည်းပြီးတော့ပြောပြပါဦးခင်ဗျကျွန်တော်အမြင်ကတော့ဒီကိုတိုးတက်လဲခုနဆွေးနွေးသလိုပဲဒီစီးပွားရေးနဲ့ပတ်သက်တဲ့အဆောက်အအုံဘိုင်းမှာအင်မတန်မှအားနည်းတယ်လက်ရှိအခြေအနေမှာကြည့်လို့ရှိရင်ဟလာအစိုးရရဲ့တက်တန်းတရာအတွင်ရပောင်းတရာအတွင်မှာကျွန်တော်အများအဖြစ်အတော်ကိုအားနည်းချက်တွေရှိနေတယ်လို့မြင်တယ်အဲ့တော့ပညာရှင်တွေကိုကျွန်တော်အများအဖြစ်ဟလာဟိုစုစည်းဖို့လိုအပ်တယ်စီးပွားရေးနဲ့ပတ်သက်ပြီးတော့စနစ်တကျစုစည်းဖို့လိုအပ်တယ်အဲ့နောက်ပြီးတော့ကျွန်တော်တို့ဟာကျွန်တော်တို့တိုင်းပြည်ရဲ့အနေအထားရကျွန်တော်တို့ဟာနိုင်ငံခြားကပညာရှင်တွေပေါ်မှာပဲမိခုန်နေလို့မရဘူးအဲ့တော့ကျွန်တော်တို့ဟာအများစုဟာပြည်တွင်းကပညာရှင်တွေဖြစ်ဖို့လိုအပ်တယ်လို့ကျွန်တော်မြင်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တိုင်းပြည်ရဲ့အနေအထားဟာဟလာအင်္ဂလန်တို့အမေရိကန်တို့ဥရောပတို့မှာလုပ်တဲ့ပုံစံကိုကျွန်တော်တို့ကတိတ်ပြီးတော့အားကိုးလို့မရဘူးလို့မြင်တယ်။ဥပမာကျွန်တော်တို့ဒေတာတွေမှာရှိတဲ့အခြားနိုင်ငံတွေဥပမာအဖြစ်ထိုင်းနိုင်ငံမှာလုပ်နေတဲ့ပုံစံမျိုးဗီယက်နမ်မှာလုပ်နေတဲ့ပုံစံမျိုးဒါတွေကိုကျွန်တော်တို့ကတေချာလေ့လာပြီးတော့ဟလာပို့ပြီးကောင်းမွန်အောင်လုပ်နိုင်မှကျွန်တော်တို့တိုင်းပြည်ရဲ့ရှိနေတဲ့အနေအထားနဲ့ကိုက်ညီမယ်လို့မြင်တယ်။ဥပမာဟိုဒေါ်ဆန်းစုကြည်ပြောခဲ့တယ်ဥပမာငင်းငင်းကြီးကိစ္စမှာကျွန်တော်တို့ကမြောက်အိုင်ယာလန်ကိုပုံစံယူတယ်ဆိုတာမျိုးကလက်ရှိကျွန်တော်တို့တိုင်းပြည်ရဲ့အနေအထားနဲ့ကြတော့အံဝင်ခွေကြဖြစ်ချင်မှဖြစ်မယ်အဲ့ဒီလိုပဲကျွန်တော်တို့ဟာစီးပွားရေးမှလည်းအဲ့လိုစဉ်းစားနိုင်မှုလိုအပ်တယ်လို့မြင်တယ်အရေးကြီးတာကတော့ကျွန်တော်တို့ဟာဒီစီးပွားရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အကြံပေးနိုင်မဲ့အဖွဲ့အစည်းပေါ့လေအဲ့ဒါကိုအားကောင်းမောင်းတမ်းအောင်လုပ်တင်တယ်လို့ကျွန်တော်ကတော့သုံးသပ်တယ်ဟုတ်ကဲ့ကျွန်တော်ဆရာမရမင်းကိုလည်းနောက်ဆုံးအနေနဲ့မေးချင်တာပေါ့အခု12ချက်တော့ထွက်လာပြီတကယ်တမ်းကျတော့ပြည်သူတွေတကယ်မျှော်လင့်တဲ့အဲ့လိုပဲစီးပွားရေးလုပ်ငန်းရှင်တွေရောဂျင်းနီမြုပ်နယ်မဲ့လူတွေရောအလုတ်ကင်မရှိသေးလို့အလုတ်ကင်မျှော်လင့်နေတဲ့လူတွေရောတကယ်တမ်းသူတို့မျှော်လင့်ချက်တွေကျွန်တော်လည်းသိကြည့်တယ်လို့ပြောကြတယ်တကယ်လက်တွေ့ကြကြဒီကျွန်တော်တို့နိုင်ငံတော်စီးပွားရေးမူဝါဒအတကဘာရနိုင်လဲဘာတွေမျှော်လင့်လို့ရလဲနောက်တစ်ခုအရေးကြီးဆုံးဘာလုပ်ဖို့လိုသေးလဲဆိုတာလေးကိုနောက်ဆုံး comment အနေနဲ့ဆရာမအနေနဲ့ပြောပြပါဦးနောက်ဆုံးကအဲ့ဒါကိုရမေဦးသိစဆုံးကပြောရတယ်လဲဆက်ဆက်ပြီးတော့ပြောရမယ်ဆိုလို့ကျွန်တော်တို့မြန်မာနိုင်ငံမှာအစဉ်အဆက်ဖြစ်လာခဲ့တာ mismanagement ပြဿနာရှိတယ်နောက်ပြီးတော့ corruption ပြဿနာရှိတယ်ပေါ့နော်အဲ့ဒါအထုတ်ထည်ကြီးကအခုလောလောဆယ်မှာ NLD ပေါ်မှာလုံးဝ
ပုံပြီးတော့ကြွားသွားတာပေါ့လေဥပမာဆိုလို့ရှိရင်ဥပမာကွန်ဖလစ်ဘစ်ဇနက်စ်တွေရှိတယ်ကျမတို့ဖြည့်ရှင်းရမယ်ပြဿနာတွေကဥပမာမတိမငြိမ်ဖြစ်တဲ့ကွန်ဖလစ်တွေရှိနေတယ်ဒါကြောင့်လုံးလို့ရတဲ့အကျိုးစီးပွားတွေရှိနေတယ်ဥပမာနှစ်ကတုန်းကဆိုလို့ရှိရင်ဂလိုဘယ်ဝက်နက်စ်ကနေဖွင့်ချထားတဲ့ကိစ္စရှိတယ်အဲ့တော့ကြောက်စင်းလောကမှာလေပတ်နေတဲ့ပတ်စံငါမြန်မာနိုင်ငံ GDP ရဲ့ထွက်ဝေကျော်ရှိတယ်ဆိုမြန်မာနိုင်ငံ GDP ကကျမထင်တယ်60%ခွန်းရာခိုင်60%ဘီလီယံလောက်ရှိလိမ့်မယ်အဲ့တော့ဘီလီယံ30ကျော်လောက်ကဒီလောကမှာရှိနေတယ်ပေါ့နော်ဒီလောကမှာလေပတ်နေတဲ့ပတ်စံဒါပေမဲ့ နှစ်စဉ်ဝင်ကြီးဌာနတွေရဲ့ဝင်ငွေကိုပြန်ကြည့်လိုက်တင်ရန်ဇာတကဝင်လာတဲ့ပတ်စံဘယ်လောက်ရှိလို့လဲအဲ့တော့ဒါတွေကဟိုဒီကွန်ဖလစ်ဘစ်ဇနက်စ်တွေပေါ့နော်တက်တွေတဲတယ်ပေါ့နော်တက်တွေခိုးခုတ်တာတွေရှိတယ်အဲ့တော့ကြောက်စင်းတွေထွက်နေတာတွေရှိတယ်ဒါတွေကိုကျမတို့ရင်ကြားစေတဲ့နည်းနဲ့သွားပါလား ဘလို့လုံးမှာလဲဒါတွေကိုကျမတို့ဟိုလမ်းကြောင်းပေါ်မှာဘလို့ပြန်တင်မလဲဒါကလည်းရှယ်လင်းစ်တစ်ခုနောက်တစ်ခုကအခုအလုပ်အကိုင်းဖွင့်လမ်းနဲ့ပတ်သက်လာလို့ရှိရင်တော်တော်တော့ကမြန်မာအခုထိုင်းနိုင်ငံမှာရှိနေတဲ့မြန်မာအလုပ်သမားဆိုလို့ချင်း3-4သန်းလောက်ရှိတယ်အဲ့ဒီထဲမှာတရားဝင် passport ကိုကိုင်မိလုံထိုင်တဲ့လူကတသန်းလောက်ပဲရှိတယ်အဲ့ဒီကျန်တဲ့နှစ်သန်းကျော်လောက်ကတရားမဝင်ဘူးအဲ့တော့အခုဖြစ်နေတဲ့ပြဿနာတွေကတရားမဝင်တဲ့ပြဿနာတွေအဲ့တော့ဟိုမြောက်ဒီဘက်မှာတော့ရှိပါတယ်အခုသူတို့ကလည်းဟိုဘာလဲ special economic zone လို့ပေါ့နော်အသေးစားအဲ့လိုဇုန်တွေဖွင့်နေတာရှိတော့အဲ့တော့ဘက်ကလူတွေလာလို့ရှိရင်ဒီဘက်မှာအလုပ်လူရအောင်ဆိုတဲ့ပုံစံမျိုးပေါ့ ဖြစ်တဲ့နာကဒီပေါ့နော်စီးပွားရေးမူဝါဒတဲ့မှာအလောက်ကိုင်းခွင့်လန်းနဲ့ပတ်သက်ပြီးဘယ်လောက်အမှကန့်ကျစ်ပေးမယ်ဘယ်လောက်လျှော့ချပေးမယ်ပေါ့အမှနိုင်ငံသားကိုသွားနေတဲ့လူတွေကိုတရားဝင်လမ်းကြောင်းကိုရောက်အောင်အတွက်ဘယ်လောက်အချိန်ယူပြီးတော့လုပ်မယ်ဟုတ်တယ်မလားဖော်မယ်လမ်းကြောင်းကနေသွားပြီးအလောက်ကိုင်းခွင့်လန်းကိုဘယ်လောက်ထိချောချပေးမယ်ဥပမာပါကေပိတဲ့ GDP ပေါ့အမှလူတစ်ယောက်ကမြန်မာနိုင်ငံရဲ့မသူရဲ့တစ်နှစ်လုံးမှဝင်ငွေကဒေါ်လာ1,200ဆယ်ပဲရှိတယ်အဲ့ဒီပါကေပိတဲ့ GDP ကိုကျမတို့ဘယ်လောက်ထိအနေဒီကနေပြီးတော့1,500အထိတိုးပေးမယ်2,000အထိတိုးပေးအောင်လုပ်မယ်ဆိုတာမျိုးတွေပေါ့နော်အဲ့ဒါမျိုးတွေတော့မူဝါဒတိတိကျကျနဲ့သွားတင်တယ်လို့ထင်တာပေါ့